မြင့်မုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောပကံသူရဲကောင်းလေးယောက်ကျန်စစ်သားအနောရထာမင်းကြီးရဲ့အကြံအစည်လွန်ခဲ့သောနှစ်ပေါင်း990ကျော်ကာလမြန်မာတက္ကသိုလ်406ခုနှင့်ကံပဒီပလို့ခေါ်တွင်တဲ့ပကံနေပြည်တော်ကြီးရဲ့ထီးနှံကိုမဟာယာဇသီရိအနိရုဒ္ဓဒေဝဘွဲ့မြတ်ခံယူသူအနောရထာမင်းစောကသိမ့်ပိုက်ပြီးထီးနှံဆိုးဆန်တော်မူလေတယ်အနောရထာမင်းကြီးဟာ52ဆမြောက်ပကံဘရင်ဖြစ်လာချိန်မှာတတ်တော်22နှစ်သာရှိသေးပြီးသူရဲကောင်းမေတ္တာဖြစ်တန်နဲ့အညီသူရဲကောင်းတို့ကိုချီးမြှင့်မြှောက်ဆားတတ်သူဖြစ်တယ်အနောရထာမင်းကြီးနတ်သက်စာတော်ကပကံနိုင်ငံတော်ဟာအခုကတာမိထီလာကြောက်စဲဇဂိုင်းရမဲသိန်းပခုတ်ကူမကွေးမင်းမူဒေတာတဝိုက်ခန့်သာကျယ်ဝန်းပြီးမြန်မာနိုင်ငံအရေးရမှာတီးခြားတည်ရှိနေကြတဲ့မြို့ပြနိုင်ငံတွေဟာနိုင်ငံရဲ့အရှိတ်အဝတ်ဒေတာကခမာလိုလူမျိုးခြားတိုင်းတစ်ပါးသားတွေရဲ့ကျူးကျော်ရန်ဆမှုတွေကိုခံနေကြရတယ်။ဒါကြောင့်အနောရထာမင်းကြီးဟာပကံကိုတိုင်းတစ်ပါးသားတွေခံညားစေမဲ့လက်နက်နိုင်ငံတော်ကြီးအဖြစ်တည်ထောင်လိုတဲ့စံနှုန်းပြင်းပြလျက်ရှိနေတယ်။အေးပကံကိုလက်နဲ့နိုင်ငံတော်ကြီးတည်ဆောက်ဖို့စီးပွားရေးကောင်းမွန်မှုလိုတယ်။ဒါကြောင့်တိုင်းပြည်ရဲ့အဓိကစီးပွားရေးဖြစ်တဲ့စိုက်ပျိုးရေးကဏ္ဍကိုအရင်လုပ်ရမယ်။ပြီးရင်ငါ့ရဲ့လက်ရုံးတွေအဖြစ်အားထားရမယ်။သူရဲကောင်းတွေရှာရမယ်။ဒီတော့သူမတူအောင်ဖူးကျွန်လှတဲ့သူရဲကောင်းတွေကိုရှာဖွေရမယ်။အဲဒီလိုအနောရထာရဲ့စိတ်ကူးစိတ်တန်းတွေကြောင့်မြမရာဇဝင်မှာကြော်ကြားထင်ရှားလာတဲ့သူရဲကောင်းတွေလေးဦးပေါ်ထွက်လာတာပဲဖြစ်တယ်။အဲ့ဒီခေတ်ကတိုင်းတစ်ပါးသားတွေကြောက်ရွံ့ထိတ်လန့်ခဲ့ရတဲ့ပကံသူရဲကောင်းလေးဦးကတော့ကျန်စစ်သားငထွေယူငလုံးလဖေနဲ့ညာဦးဖီတို့ပဲဖြစ်ပါတယ်။ကျန်စစ်သားအနောရထာမင်းကြီးနန်းတက်လာပြီးတဲ့နောက်တောင်ညာဆန်ဒေဝီမဟေတီမိဖုရားကြီးအဖြစ်တင်မြှောက်ဖို့အရေးရှိလာရာအမတ်ရာဇဓမ္မန်ကရှောက်ထားလာတယ်။ရှင်မင်းကြီးမရှိမတိုင်းဝေတာလီပြည်ကဝေတာလီမင်းရဲ့တမီးတော်လေးပြင်ဆက်ကလျာဏီဟာအလှကုန်တဲ့ကြော်ကြားလွန်းလာသူလေးဖြစ်ပါတယ်သူကိုတင်မြောက်တင့်လှပါတယ်ကောင်းပြီယာဇဓမ္မအဲ့ဒီတာဝန်ကိုပေးယူစေအမတ်ယာဇဓမ္မလည်းဘရင်အမိတ်ရာတန်အဖွဲ့ကိုဦးဆောင်ကလက်ဆောင်ပနာများနဲ့အတူမျက်စိမှတိုင်းဝေတာလီပြည်ကိုခြိတက်ခဲ့လေတယ်ဝေတာလီပြည်ကိုရောက်တဲ့အခါဝေတာလီမင်းရဲ့ရှေ့တော်မောက်ကိုဝင်ရောက်ခါစားလေတယ်ဘုန်းတော်ကြီးမြတ်တော်မူသောဝေတာလီမင်းကြီးဖရာပောက်ကံရာမပကံပြီမဘရင်တော်သာစေလွတ်လိုက်တဲ့တန်အဖွဲ့ခေါင်းဆောင်ကျွန်တော်မျိုးကအရှင်းထံလက်ဆောင်ဗန္နာများဆက်တာလိုပါတယ်ကောင်းလေစွာကောင်းလေစွာဝေတာလီရဲ့ပောက်ကံရာမနှစ်နိုင်ငံချစ်ကြည်ရေးကိုရှေ့ရှူပြီးတမီးတော်လေးပြေဆကလျာဏီကိုတောင်ညာဆန်ဒေဝီမိဖုရားကြီးတင်မြောက်လိုပါတယ်ယောမောင်မင်းတို့ပကံတန်အဖွဲ့ကတမီးတော်လေးကိုအလူလာခံတကူကောင်းလေစွာကောင်းလေစွာနေပြည်တော်ချစ်ကြည်ရေးကိုရှေ့ရှူပြီးဘောတူညီရပေမပေါ်အဲ့ဒီလိုနဲ့ပကံတန်ဖွဲ့ပြန်တဲ့အခါတမီးတော်လေးကိုလက်ဆောင်ပနာဖြင့်ပေးအပ်လိုက်လေတယ်အမတ်ရာဇဓမ္မန်လေးမင်းသမီးလေးပြင်ဆကလျာဏီကိုပင့်ဆောင်ပြီးပကံပြည်စီပြန်လာရာတောတောင်ခရီးကျမ်းမှာဘေးမတီးရမခစေဖို့အနီးကပ်ဆောင်လျှောက်လာရာကအိုးဒီလောက်လှပတဲ့အိတ်တီယာတို့တမီးကိုငါမမြင်ဘူးခဲ့ဘူးကြည်လေလှလေစွဲမဆရာကောင်းလေပါလားမင်းသမီးလေးအပေါ်ဖောက်ပြန်စိတ်တွေဝင်လာကလိုအပ်တာထက်ပိုကယူးဆိုင်လာတယ်ထိတ်သားလေးရှေ့ကစမ်းကြောင်းလေးမှာခိတ္တအပန်းဖြေပါနော်တော်ကြီးမြက်မဲထဲမှာပြိမဲ့စိုးရိမ်တော့မမူပါနဲ့ကျွန်တော်မျိုးအသက်နဲ့လဲပြီးကာကွယ်ဆောက်ရှောက်ပါမယ်အမေမောင်ကြီးရာဇတမန်ကတဲ့ပြိုးကောင်းတာပဲအင်းပေါ်လေထိတ်သားကဘရင်ဗန္နာတော်ဆိုတော့တာဝင်ရဆောက်ရှောက်ရမှာပေါ့။အိုးထိတ်သားရဲ့တာဝင်အရဆိုတာတက်
ရင်နဲ့နှလုံးသားတွေကလာတဲ့စေတနာနဲ့စောင့်ရှောက်လူလူပါပကံသားတွေစကားတော်တော်တက်တာပဲရက်ပေါင်းများပေါင်းများစွာချီလက်တဲ့ခရီးချက်မှာသူတို့နှစ်ဦးရဲ့နှလုံးသားချင်းရင်းနှီးခဲ့ကြပြီလေဘလို့ပဲဖြစ်စေပြင်ဆကလျာဏီမင်းသမီးလေးကိုပကံဖြစ်ရှင်အနောယထာမင်းကြီးကခရီးဦးကြိုဆိုပြီးတိမ့်ပိုက်တော်မူတယ်မင်းကြီးများငါကိုတော်မြတ်ပြင်းစကလျာဏီကိုရွှေလေတွဲလို့ရာဇဘိသိက်ခိုင်းဦးတော်မူမယ်စီစဉ်စရာရှိတာစီစဉ်စေနောက်ဆုံးတော့ငါချစ်မြတ်နိုးရတဲ့ပြင်းစကလျာဏီကိုဘယင်းအနောရထာလက်ထဲအဲ့ရတာပါပဲလားပြင်းစကလျာဏီလဲလမ်းခီးတလျှောက်လုံးငါဘောတင်းညွတ်တလူလူနဲ့ခုတော့မိဖုရဲ့ခေါင်းကြီးဖြစ်တော်မှာမို့ငါ့ကိုခီးမဆိုင်တော့ပါလားဟွတွေ့မယ်တွေ့မယ်ဒီလိုနဲ့ရာဇဖိတ်သိမ့်မကန်ငင်တရက်မှာအမတ်ရာဇဓမ္မဟာအတွင်းတော်ကိုဝင်ပြီးဘယင်းနောရထာကိုနှစ်ကိုကြားလျှောက်ထားလေတယ်အရှင်မင်းကြီးကျွန်တော်မျိုးတို့နဲ့လိုက်ပါလာတဲ့တို့သမီးဟာပြင်ဆက်ကလျာဏီမင်းသမီးအစ်စ်မဟုတ်ပါခရားဟေးဒါကဘလို့ကြည့်ရတာရောမမနှစ်ပြည်တော်အရေးကိုရှေ့ရှုပြီးသမီးတော်လေးပေးရမယ်ဆိုတော့ဝေတာလီမင်းဟာသမီးတော်အစ်စ်မပေးရလို့အချွေရန်တူကိုသမီးတော်ကိုစားထည့်ပေးလိုက်တာပါခရားဝေတာလီကကျွန်တော်မျိုးတို့ရဲ့အထောက်တော်စီကအဲ့ဒီသတင်းပေးလို့တိခဲ့ရပြီမဲ့နှစ်ပြည်တော်အရေးကိုရှေ့ရှုပြီးအဲ့ဒီတို့သမီးကိုခေါ်ဆောင်လာရသေးပါခရားရာဇဘိသိက်ခံယူပြီးမှဒီသတင်းပေါက်ကြားသွားရင်ငါကိုယ်တော်အရှက်ကွဲရကြီးရဲ့မဖြစ်ဘူးအမကြီးရာဇဘိသိက်ဘွဲအစီစဉ်ကိုဖျက်ပြီးအဲ့ဒီသရုပ်သမီးကိုပရိမအယက်စီနှင်းစေပရိမသူကြီးရဲ့ဆောင်ရှောက်မှုအောက်မှာထားစေအမရာဇတမန်ရဲ့အကောက်ကျမ်းမှုအောင်မြင်သွားကပြင်းစကလျာဏီမင်းသမီးကလေးဟာအကမဟေတီဖြစ်ခွင့်မကြုံရပဲဗြိမအယက်စီရောက်ရှိသွားရတော့တယ်။ကိုဝန်လွယ်ထားရတဲ့ပြင်းစကလျာဏီမင်းသမီးလေးဟာဗြိမတကြီးရဲ့အဆောင်ရှောက်အောက်မှာနေထိုင်ရင်းအချိန်တန်တော့သားယောက်ျားလေးတဦးကိုမွေးဖွားလာခဲ့လေတယ်။အဲ့ဒီတငယ်လေးဟာမိခင်ရောဖခင်ဘက်မှပါရာဇာသွေးပါသူဖြစ်တာကြောင့်ပူရိယုတ်ကလည်းသူတပါထက်ထူးခြားတန့်ပြန့်နေတယ်။ငယ်စဉ်ကတည်းကဆရာအမျိုးမျိုးထံမှဓာတ်ခုပ်လှန်ထိုးမြင်းစည်းအတတ်ပညာတို့ကိုသင်ယူတက်မြောက်ထားသူဖြစ်လေတယ်။ထက်မြက်ရဲရင်ပြီးရွက်ရွာအများအချို့ကိုဆောင်ရွက်တတ်သူမို့လူအများရဲ့လေးစားအားကိုးခြင်းခံရတဲ့အတွက်အသက်20အရွယ်မှာပဲထီးလိုင်ရွာရဲ့တကြီးဖြစ်လာကထီးလိုင်ရှင်လို့ထင်ရှားလာခဲ့တယ်။ထီးလိုင်ရွာကိုအုပ်ချုပ်ရတဲ့တကြီးဖြစ်ရာတကြီးကိုကလန်လို့အဓိပ္ပာယ်ရတာကြောင့်စစ်သည်တဦးလိုရဲရင်ထမြဲပြီးတိုက်ရိုက်ခိုက်ရကောင်းတာကြောင့်ကလန်စစ်သားလို့ခေါ်ကြရာကကျန်စစ်သားရဲ့လို့ထင်ရှားလာခဲ့လေတယ်ကလန်စစ်သားအဲကျန်စစ်သားကတော့ကျုပ်တို့ဒေသအတွက်ကောင်းဆောင်ကောင်းမဲ့ပြုကျန်စစ်သားဟာထီးလိုင်ရွာတကြီးဖြစ်လာတဲ့နောက်ရဲရွာကိုကောင်းမွန်စွာအုပ်ချုပ်နိုင်ပြီးဒေတာကောင်းကျိုးတွေကိုဆောင်ရွက်လျာထီးလိုင်းဒေတာဝင်းကျင်မှာဩစာကြီးမှာထင်ရှားလာခဲ့လေတယ်။ကျန်စစ်သားဟာအေးချမ်းစွာနေထိုင်စားသောက်သူတွေကိုဆွေမျိုးရင်းချာပမာကူညီဆောက်ရှောက်သလောက်သူရဲ့ရာခင်းကိုတော်ဝတ်ဒီဝင်ဖြတ်လို့ဆိုကျုပ်တာဝန်ယူရှင်းပေးမယ်စိတ်သာချနေပါဆိုးသွမ်းလာတဲ့တကူးဓမြမဒိန်ကောင်းတွေကိုတော့ပြတ်သားစွာနှိမ်နင်းပြီးကြည်လေးစွာအဖြစ်ပေးတဲ့အတွက်ခိုးသားဓမြတွေကဖိမ့်ဖိမ့်တုံအောင်ကျန်စစ်သားကိုကြောက်ရွံ့ကြနေတယ်။အော်ဒါကြောင့်ထီးလိုင်းဒေတာတဝိုက်ဟာပြစ်မှုကျူးလွန်ဝင့်သူမရှိသလောက်အေးချမ်းလာပြီတဲ့။ထီးလိုင်းရှင်ရဲ့ကုန်းတရင်ဟာလည်းဗကန်ရွှေမြို့တော်အထိပြန့်နှံ့လာခဲ့လေတယ်။ရှင်မင်းကြီးထီးလိုင်းဘာသူကြီးလူလင်ပြူကျန်စစ်သားဟာရဲရင်သလောက်သူကြုံထက်မြက်လှတယ်လို့ကြော်ကြားနေပါတယ်ဖယား။ဩ!ကျန်စစ်သားတယ်လား?
ူရဲကောင်းရှာဖွေနေတဲ့အနောယထာမင်းကြီးဟာစံစစ်သားဆိုတဲ့လူငယ်ကိုတွေ့ဆုံစူးစမ်းလို့စိတ်ဖြစ်ပေါ်လာခဲ့တယ်။ဒီလိုနဲ့တနေ့မှတော့တာမန်ရဲ့သားသွင်းနဲ့နောက်ပါလူယုံနှစ်ဦးကိုခေါ်ဆောင်ကတူရင်တောင်ချေဘက်ထွက်လာခဲ့နေတယ်။အဲ့ဒီအချိန်မှာစံစစ်သားဟာလည်းဒေသဝန်ကျင်အခြေအနေကိုစူးစမ်းလေ့လာဖို့တူရင်တောင်ဘက်ကိုတဦးတည်းရောက်လာခဲ့လေတယ်။သူဟာမြင်းမော်ကဆင်းပြီးစဉ်စားတွေးတောနေတယ်။ဒီတောင်ချေချိုင်ဝန်းနေရာကိုတူးဖော်ပြီးမိုးရဲအခါတစ်ဖက်ဆေကံကြီးအဖြစ်ရေတိုးလောင်နိုင်ရင်မိုးရီရှားပါတဲ့အခါလေယာကွင်းနေရေအလုံးအလောက်ရလာမှာပဲ။အဲ့ဒီချိန်မှာပဲအသက်40ကျော်လောက်ရှိမယ်လူရွယ်တဦးဟာသူရှိရာစီခြေလမ်းမမှန်နဲ့ရှောက်လာနေတာတွေ့ရတယ်။ဥရိယုတ်ကလွန်စွာတည်ကြည်ခံရလှသူပြီပဲ။ကျန်စစ်သားဟာအနောက်ထာမင်းကြီးမမတည်ပဲတာမန်ရဲ့သားပဲလို့ထင်ပြီးခက်တီတီကြည့်နေမိတယ်။အနောက်ထာမင်းကြီးကအိမ်ကြီးရှိစွာပြုံးပြရင်နှုတ်ခွန်းဆက်လိုက်တယ်။အမောင်နှုတ်လင်ကဒီအရက်ကပဲလားကွ။အနောက်ထာမင်းကြီးဟာကျန်စစ်သားကိုစူးစမ်းအကဲခတ်ရင်မေးလိုက်တယ်။မဟုတ်ပါဘူးဦးကြီး။ခီးလိုက်အရက်ကပါခမရ။โอ้ဟုတ်လားဒါထက်ဒီလိုင်းရက်မှာလူဆိုးတမမရိန်ကောင်တွေအတော်ကောင်းကြဆိုဟုတ်လားကွယ်ဦးရွာမင်းနေပြီတော်ကဖြစ်ပုံရပါတယ်ဒီလိုင်းရက်ကတကယ်ငြိမ်ဝတ်တယ်မငြိမ်ဝတ်ဘူးဆိုတာဦးကြီးတို့ပုပ်ကူမျိုးတွေကပို့ပြီးတရင်စကားကြားมาပါရဲရင်တီကြီးစွာပြန်ပြောလိုက်တဲ့ဂျန်စစ်သားကိုအနောယထာမင်းကြီးသဘောကျသွားလေတယ်ဤကွယ်ဟုတ်ပါပြီဒါထက်အမောင်လူလင်ကဒီပကံနေပြီတော်ဘက်ကိုဘာကိစ္စရှိလို့များလာတာလေကွယ်ဒေတာဝင်းကျွင်တွေကစူးစမ်းလေ့လာဖို့လာခဲ့တာပါခင်ဗျာအင်းစောစောကဒီတွရင်တောင်ကြီးမှာရက်ပြီးတော့တစုံတရာတွေးနေပုံရတယ်ဘာတွေများတွေးနေတာလေဒီတွရင်တောင်ကြီးကခြေဝန်းကြီးကိုတူးဖော်ပြီးတစ်ဖက်ဆေကံကြီးလုံနိုင်ရင်မွေးရီစူဆောင်းနိုင်ပြီးမိုးခေါင်တဲ့အခါဒီဝင်းကျင်ကလေယာတွေကိုရေလုံလောက်စွာပေးဝေနိုင်မှာပဲလို့တွေးနေမိတာပါဦးရော်ရာသိတ်ကောင်းတဲ့စိတ်ကူးပဲကွအနောထာမင်းကြီးကကျန်စစ်သားကိုဆူဆူဆိုက်ဆိုက်ကြည့်လိုက်ပြီးအမောင်လူလင်ဟာဒီလိုင်းရှင်ကျန်စစ်သားရဲ့လို့ထင်ရှားနေသူမဟုတ်လားမှန်ပါတယ်ဦးအဲ့ဒီအချိန်မှာပဲရထပါလာအမတ်ကြီးနဲ့မင်းချင်းတစုရောက်ရှိလာပြီးမြင်းတွေဘော်ကဆင်းကဘယင်တော်ယထာကိုဂါရဝပြုလျက်ရှောက်တင်လိုက်ကြတယ်အရှင်မင်းကြီးနေ့ညီလာခံကျင်းပဖို့အချိန်ညီးပြီမို့ကျွန်တော်မျိုးတို့အကျိုးထောက်လာခြင်းပါဖယားအဲ့ဒီတော့မှကျန်စစ်သားဟာသူနဲ့စကားလက်ဆုံးကြနေသူဟာအနောယထာမင်းကြီးမှတည်သွားပြီးချက်ချင်းရိုသေစွာဂါရဝပြုလေတယ်အရှင်မင်းကြီးမမသိလို့မလေးမခက်ပြောဆိုမိကြပြီးခွင့်လွတ်တော်မူပါအနောယထာမင်းကြီးဟာပြုံးပြလိုက်ပြီးကျန်စစ်သားရဲ့ပခုံးပေါ်လက်တင်ကခွင့်လွတ်စကားမိန်ကြားလေတယ်ကိစ္စမရှိပါဘူးအမောင်ကျန်စစ်သားကျွန်ုပ်ကိုယ်တိုင်အမောင်ကျန်စစ်သားကိုတွေ့ကျင်နေတာပါအခုတော့ဆန္ဒပြည့်သွားပါပြီအမောင်ကျန်စစ်သားရဲ့ထူးချွန်ပြောင်မြောက်တဲ့အရေးအချင်းတွေကိုကျွန်ုပ်ကြားသိပြီးပါပြီအဲ့ဒီအရေးချင်းတွေကိုဗကန်နိုင်ငံတော်ကြီးဖွင့်ပြတိုးတက်ဖို့ကြိုးပမ်းရမှာအသုံးပြုနိုင်ပါစေအဲ့ဒီနောက်အနောယထာမင်းကြီးကဗကန်ရှင်မြို့တော်စီထွက်ခွာသွားရာကျန်စစ်သားဟာဘယင်မင်းကြီးအနောယထာရဲ့ချီးမောစကားတွေကြောင့်ပီတိတွေဖြာဝေရင်းငေးမောကြံရစ်ခဲ့လေတယ်နောက်ရက်များမကြာမီမှာပဲမင်းနေပြီးတော့မှအမှုထမ်းဖို့ဘယင်မင်းကြီးရဲ့အမိတ်စားချွန်လွားကိုကျန်းစစ်သားလက်ခံရရှိခဲ့လေတော့တယ်